စင်ပြေနေချောင်းပြဖို့ဖျားသွားရအောင်မယ်။အစင်ပြေနေပါချောင်းပြဖို့ဖျားကြာကန်ကကြာပန်းတွေဓာတ်ပုံလှလှရိုက်ပြရအောင်မယ်။အစင်ပြေနေချောင်းပြဖို့ cheese လို့တတို့ရွတ်ပြီးအလှဆုံးပြုံတဲ့ selfie ပုံရိုက်ပြရအောင်မယ်။အစင်ပြေနေချောင်းပြဖို့ peace လို့လက်နှချောင်းထောင်ပြမယ်။အစင်ပြေနေချောင်းပြဖို့အစင်ပြေနေချောင်းပြဖို့အစဉ်ပြေနေချောင်းပြဖို့လူတွေဟာအစဉ်ပြေနေချောင်းပြနေရင်လည်းပဲအစဉ်မပြေဖြစ်နေကြရချောင်းအကြောင်းတွေဖရက်ဒီကိုပြောပြရအောင်မယ်တလက်စားတယ်ငါအစဉ်ပြေတယ်ဖရက်ဒီဆိုတဲ့ဝကြတချောင်းကိုရွတ်ဆိုပြရမယ်အချို့ဆုံးအတန်နဲ့ငါသက်စွမ်းတလောက်အချို့မြောက်ဆုံးအတန်နဲ့အချို့နိုင်ဆုံးချို့လွင်တဲ့အတန်တစ်ခုနဲ့စိတ်မြများစင် August 15, 2022.